ပထုံးရောင်ဂီတာအတွက်အဖြေရှာမယ်စံသားနဲ့ဥယျာဉ်ပြတန်ဆွမ်းဖို့ကျန်းမာဖို့အတွက်လုံဆောင်ကြရမယ်အရာတွေကဘာများလဲသပင်ကျိုးရခြင်းအကြောင်းရင်းတွေသိကြပြီဆိုရင်နေနိုင်သမျှနဲ့အောင်ဘယ်လိုထိန်းသိမ်းကြမလဲဆက်နာထောင်ကြည့်ရမယ်ကျမရေးဘဟုတုတများကိုစဉ်ဆက်မပြတ်တင်ဆက်ပေးမယ့် channel လေးဖြစ်လို့ like and subscribe လုပ်ထားကြဖို့လည်းမမေ့နဲ့အောင်နော်နေ့စဉ်စားတဲ့အစားအစာကနေသပင်အတွက်အားဖြည့်ပေးနိုင်တာဘာရှိမလဲဘယ်လိုရယူမလဲအဓိကအစားအသောက်ညီမျှစေခြင်းနဲ့ထိန်းကြရမယ်နော်ဆိုရင်နေ့စဉ်စားနေကြအစားအစာတွေထဲမှာလိုအပ်တာတွေပါစေဖို့စားတောက်ကြရမယ်ဒီတော့နေ့စဉ်စားတောက်ကြတဲ့အထက်စံသားနဲ့ဥယျာဉ်ပြကျန်းမာဖို့အတွက်အဓိကဖြစ်တဲ့ biotin, zinc, vitamin D, vitamin C, iron စတာတွေပါဝင်ဖို့လိုအပ်ပါတယ်နံပါတ်1 biotin ကသပင်အရင်းကနေအဖျားတန်ဆွမ်းမှုမရှိမဖြစ်လိုအပ်ပါတယ်သူကဗီတာမင် B အုပ်စုဝင်တစ်မျိုးဖြစ်ပါတယ်။ဘိုင်ယိုတင်ကိုကစီဓာတ်၊အသားဓာတ်၊အဆီဓာတ်စတာတွေစီကနေရပါတယ်။တို့တွေနေတိုင်းအဓိကအားထားပြီးစားတဲ့ထမင်း၊ပါမုတ်အသားစတဲ့အရာကနေပြီးတဲ့ဘိုင်ယိုတင်ဟာကိုယ်ခန္ဓာအတွက်စမ်းအင်လည်းဖြစ်စေအာဟာရလည်းဖြစ်စေပါတယ်။ဒါအပြင်ကြက်ဥဘဲဥရဲ့ဥအနည်းအစိတ်အဆန်အမျိုးမျိုးပဲအမျိုးမျိုးဟင်းသီးဟင်းရွက်နှိုးထွက်ပစ္စည်းစတာတွေစီကနေလည်းဘိုင်ယိုတင်ကိုယူလို့ရပါတယ်။တနေ့တာလိုအပ်ချက်ဖြစ်တဲ့ဘိုင်ယိုတင်30 microgram ရှိပြီဆိုရင်စံသားနဲ့ဥယျာဉ်ပြကျန်းမာဖို့အထောက်အကူပြုပါတယ်တဲ့နော်။နံပါတ်2 zinc စံသားတွေမဆုံးရှုံးဖို့ zinc deficiency မဖြစ်ရပါဘူး။ဒီတော့ zinc မချို့တဲ့ရအောင်လို့တဘာဝကပေးမဲ့အစားအစာတွေဖြစ်တဲ့ရေဘဝဲဇင်းတက်ကြွားတဲ့ငါအမျိုးမျိုးအနက်ရောင်ချောကလက်စတာတွေကိုစားပြီးတင်ပါတယ်နံပါတ်3 vitamin D ဗီတာမင် D ကစံသားကျန်းမာတန်ဆွမ်းမှုစွမ်းဆောင်ရမှာပါဝင်ပါတယ်ဗီတာမင် D ချို့တဲ့ရင်သပင်အသစ်ပြန်ပေါက်ဖို့ရာဆက်လက်ရှင်သန်မှုရာမှာနှောင့်နှေးနိုင်ပါတယ်ဒီတော့ဗီတာမင် D ချက်လို့ရရှိနေတာမပြတ်စေဖို့သူ့ကိုများရစေမယ်အစီများတဲ့ငါးစားသုံးတာပင်လယ်ငါးစားသုံးတာနဲ့ဒိန်ကျင်နွားနို့အစရှိရာတွေတောက်သုံးပေးတာကိုလုပ်ရပါမယ်နော်နံပါတ်4ဗီတာမင် C ဗီတာမင် C ကဒိုးတွေနဲ့ရင်းနှီးပြီးသားမို့အထူးပြောပြစရာတော့မလိုပါဘူးเนาะဗီတာမင် C များပေးမယ်မာလကာသည်အချင်းကဲတဲ့အသီးအနှံဘယ်ရီသည်အမျိုးမျိုးခရမ်းချင်သည်မုံငင်းထုတ်အမျိုးမျိုးဘရိုကိုလီအာလူစားတာတွေကိုစားပေးဖို့တိုက်တွန်းပါတယ်နံပါတ်5 ironတန်တက်ချို့တဲ့ခြင်းဟာသပင်ကျွတ်စေရဲ့အရေးကြီးရဲ့အချက်ပါပဲတန်တက်ချို့တဲ့တာကနေကိုရင်းမှာနောက်ဆက်တွဲအနေနဲ့တန်တက်ပေါ်တီးမိပြီးထပ်ဖြစ်ပေးရမယ့်အရာတွေပေါ်မလာနိုင်တော့ပါဘူးဒီခါမှာလိုအပ်တဲ့တက်တက်တီတွေရောပါလာမယ်ပုံမှန်မလဲပတ်ခြင်းတွေလည်းဖြစ်လာမယ်အပြန်လည်အားဖြင့်သပင်ကျွတ်တာကိုပိုပြီးအားပေးလာပါတယ်ဒီတော့တန်တက်များပါတယ်အစိမ်းရောင်ဟင်းသီးဟင်းရွက်အသားငါတို့ဟူကစုံဦးခရဲတီမတ်မော်စတော်ဘယ်ရီစတဲ့တည်တည်တွေကိုအာရုံရောပါခြင်းနေရလေအောင်မကြစားပေးဖို့လိုအပ်ပါတယ်နော်နံပါတ်6 genderမိန်းကလေးတွေဟာယောက်ျားလေးတွေနဲ့ဆိုင်ရင်လစဉ် hormonal changes လို့ခေါ်တဲ့သွေးသားပြောင်းလဲခြင်းဖြစ်စဉ်တွေပိုများပါတယ်အာယုံလိုအပ်ချက်ကိုကြည့်ရင်အမျိုးသားနဲ့သွေးဆုံးပြီးအမျိုးသမီးရဲ့တစ်နေ့တာလိုအပ်ချက်က8 mg ဖြစ်ပါတယ်သွေးမဆုံးသေးတဲ့အမျိုးသမီးများအတွက်တစ်နေ့တာအာယုံလိုအပ်ချက်က18 mg ဖြစ်ပါတယ်။ဒီအတွက်လိုအပ်တာတွေမရှိရအောင်လို့တန်တက်ပေါင်းမှုများမယ်အသားငါအသီးအနှံအစိအစံစတာတွေကိုအမြဲဂရုတစိုက်ရွေးချယ်စားသုံးကြဖို့လိုအပ်ပါတယ်နော်။နောက်ထပ်ဗီတာမင် A, ဗီတာမင် E, မက်ဂနီဆီယမ်နဲ့ဗီတာမင် B အနွယ်ဝင်တွေဖြစ်တဲ့ folic acid တို့ကိုလည်းသမမျှတစွာပါဝင်အောင်စားသုံးပေးကြမယ်ဆိုရင်တော့မလိုအပ်ပဲသပင်ကျွတ်နေတာတွေမဖြစ်လာတော့ဘူးပေါ့သပင်မကျွတ်ဖို့နဲ့ကျွတ်တာတွေရောဖို့အတွက်ဘယ်အချက်တွေနဲ့ထိန်းသိမ်းကြမလဲနံပါတ်1 balance diet အစာအာဟာရပြည့်ဝမျှတပါစေတနေ့တာလိုအပ်မဲ့အစားအသောက်ပမာဏကိုရှေ့မှာပြောခဲ့တဲ့အတိုင်းသိကြပြီးပြီဆိုတော့ဒီအတိုင်းလိုက်နာစားသုံးပေးဖို့မမေ့ပါနဲ့နော်နံပါတ်2ဥယျာဉ်ပြဆိုးဖို့ထိမ့်သိမ့်မယ်ဥယျာဉ်ပြကိုနှိမ့်နေပေးမယ်ဥယျာဉ်ပြကျန်းမာမှာစံချင်မြင်အိတ်ကလေးတွေအစိုးရရနေမှသာစံသားကျန်းမာလာတာဆိုတော့ခေါင်းလျှော်တဲ့အခါတိုင်းမှာဥယျာဉ်ပြကိုလက်ချောင်းထိပ်ဖြားလေးတွေနဲ့အသာရနှိမ့်နေပေးပါဒါကဥကောင်းသွေးလက်ပတ်မှုအားကောင်းစေပြီးသပင်အသစ်ပေါက်ဖို့လည်းအားဖြစ်စေပါတယ်နော်
ခေါင်းလျှော်ပြီးရဲ့အခါဥယျာဉ်ပြားကျန်းမာစေမဲ့တန်လွင်စီအုံးစီ rosemary အစီအစရှိတဲ့အစီတစ်မျိုးမျိုးကိုလိမ့်ပေးရင်အသာအရာနှိမ့်နေပြီးစိတ်ဝင်စေဖို့လည်းမမေ့ရပါဘူးနော်နံပါတ်3 stress စိတ်ဖိစီးမှုတွေရှိရင်ရှော့ချဖို့ကြိုးစားပါစိတ်ဖိစီးမှုလျော့ရဲဆိုတာပြောသလောက်မလွယ်ဘူးဆိုတာတော့အမှန်ပါပဲဒါပေမဲ့မကောင်းတဲ့အတွေးတွေကိုဆက်ပြီးလက်မခံပဲတက်နိုင်တဲ့လောက်ရှော့ပြစ်မှသာနောက်ဆက်တွဲဆိုးကျိုးဖြစ်တဲ့သပင်ကျွချင်းလက္ခဏာမျိုးမဖြစ်ပါလေနော်ဒီတော့တက်နိုင်သမျှကိုယ့်အတွက်စိတ်ကြည်လင်ပေးနိုင်မယ့်အရာလေးတွေကိုလုပ်ကြည့်ကြဖို့တိုက်တွန်းပါတယ်။မလေးသပင်ပုံသွင်းမှုများတာကိုရှော့ချခြင်းသပင်ခဏခဏပုံသွင်းတာကိုမိန်းကလေးတိုင်းလုပ်ကြပါတယ်နော်အဲ့တော့သပင်ခဏခဏပုံသွင်းတာကိုတက်နိုင်သမျှတော့ရှောင်ကျဉ်သင့်ပါတယ်အပူပေးပြီးသပင်ပုံသွင်းတဲ့အခါအကြိမ်ကြီးများလာတာနဲ့အမျှဆန်သား၆သွေးလာတာကြမ်းနှဲလာတာဥယျာဉ်ပြားပူလာတာနဲ့ဆန်ချင်မြေအိတ်ကလေးတွေပျက်စီးလာတတ်ပါတယ်ဒီလိုတွေမဖြစ်ဖို့အတွက်အတက်နိုင်ဆုံးမလုံးမိဖို့ရှောင်ကျဉ်မဲ့နည်းလမ်းတစ်ခုပဲရှိပါတယ်နော်နံပါတ်5ဖြည့်ဆက်စာသုံးခြင်းကိုကပုံမှန်စားသုံးနေထိုင်ပါလျက်နဲ့သပင်ကျွတ်တာကိုထိန်းလို့မရပဲဖြစ်နေပြီဆိုရင်တော့ကျွမ်းကျင်ပညာရှင်နဲ့တိုင်ပင်ပြီးဘယ်လိုဖြစ်ဆက်စာတောက်သုံးဖို့လိုအပ်မလဲဆိုပြီးမေးမြန်းတိုင်ပင်လို့ရပါတယ်။သပင်ကျွတ်တာအရင်များတဲ့သူအဖို့ကျန်းမာရေးပညာရှင်ကတောက်သုံးရမယ့်ဖြစ်ဆက်စာကိုညွှန်ညွှန်ပေးကြပါတယ်။ဒီအခါမှာလိုအပ်တဲ့ပမာဏကိုကိုယ်ခန္ဓာကိုယ်ကမဆုပ်ယူနိုင်တာမျိုးလားမျိုးရိုးအခန့်ရှိနေရကြောင်းလားအခြားပုံမှန်မဟုတ်တဲ့ကိုရင်းတုပ်ပြမှုတွေပဲကြောက်လားယောဂလက္ခဏာဝင်လာလို့ချုတက်လေသလားစတာတွေကိုစစ်ဆေးဖို့လည်းလိုအပ်လာပြီမို့ဖြည့်ဆွတ်စာကိုမိမိသဘောနဲ့တောက်သုံးခြင်းကနေရှောင်ကျဉ်ပါလို့သတိပေးပါရစေနော်အခုဆိုရင်သပင်နဲ့ပတ်သက်လို့စတင်ဖြစ်ပေါ်လာပုံစတင်တဲ့အစားအစာတွေရဲ့ရှောင်ကျဉ်ရမယ့်အချက်ပြုပြင်ထိန်းသိမ်းရမယ့်နည်းလမ်းတွေကိုနားထောင်ကြပြီနော်ကိုယ့်ဘက်ကလိုက်နာလုံဆောင်ဖို့လိုနေတာလေးတွေဖြည့်တင်းရင်မျှတတဲ့နည်းလမ်းနဲ့ကျန်းမာလှပတဲ့နေထိုင်မှုဘဝကိုအရယူကြပါစို့ကောင်းတဲ့အချက်တွေအမိရယူဖို့အမြဲတမ်းရကြပါလို့တိုက်တွန်းလိုက်ရပါတယ်နော်